ဒီစပိန်ခရီးကကျွန်တော်တို့နှစ်ယောက် AR တိုင်းကိုဒုတိယအကြိမ်ဖြတ်နှင်းခြင်းဖြစ်ပါတယ်ဒီနေ့တော့ရာသီဥတုကစပိန်စီခီးသွားတွေကိုမျက်နှာသာပေးပုံပါပဲအဲ့မှာကြောက်ကြီးဖြစ်နေအောင်မရှိဘူးမမြင်ရတော့ဟိုတဲလေးလားမိုးလင်းလို့မြို့ပြင်ရောက်တော့မြူရီနဲ့မြင်မြိုင်ဆိုင်ပါပဲမောင်ကြီးပြောစမ်းပါဦးလက်ချင်းမိုးလင်းစားဒီမြူရီနဲ့ဆိုနေထွက်တာနောက်ကြမယ်လူသက်တာမယ်စပိန်စီလို့ကောင်းပြီပေါ့ဒီလိုမြူထတာကခုလိုရာသီမှာရာသီဥတုအပြောင်းလဲနဲ့လေထုအခြေအနေကြောင့်ဖြစ်လေဖြစ်တာရှိတတ်တဲ့ဖြစ်စဉ်ပါဒီလိုအခြေအနေကကျွန်တော်တို့ရွာဘက်တွေမှာဆိုအိမ်ပေါ်နဲ့အိမ်ရှိတဲတဲကွဲကွဲမမြင်ရလမ်းသွားရင်နှသိန်းအုံးနဲ့ဝင်တိုက်နိုင်တဲ့အခြေအနေမျိုးပါမြို့ပြင်ရောက်တော့မှမြူနဲ့လေးရတာဒီနေ့ကနေတဲလေးဘာမှမမြင်ရဘူးရှိမှာAR တိုင်းကတော့ဘယ်ချိန်မှကြည့်အဆုံးမရှိတဲ့ဒီလေကွင်းကျယ်တွေလဲဆောင်တဲကလေးတွေမြစ်ချောင်းအင်းအိုင်တွေနဲ့ဒီရှူခင်းစင်းစင်းတွေဟာမယိုးနိုင်အောင်ပါပဲကျမ်းမာရေးပါဗျကျောင်းနေနေရှော့ဒီအိမ်လေးကကျွန်တော်တို့2020နှစ်ငွေဆောင်ခီးတုန်းကခီးတစ်ထောက်ဝင်နာခဲ့တဲ့အိမ်ကလေးပါဟုတ်တယ်ဝင်နှုတ်ဆက်ဖို့ကြိုးစားခဲ့ပေမဲ့လူအရေးအယောင်မတွေ့တာကြောင့်စိတ်မကောင်းစွာနဲ့ပဲခီးဆက်ခဲ့ကြပါတယ်အိမ်ရှင်များနေကောင်းကြမ်းပါစေကြောင်းဆုမွန်ကောင်းတောင်းပါတယ်တသိန်းမအူရင်းရန်ကုန်ဖြစ်ပါတယ်။တသိန်းမအူရင်းလမ်းခွဲရောက်ပါပြီ။အသင်းစုကြီးပါအကျော်ကလမ်းဘေးနားနေဆောင်ကလေးမှာကျွန်တော်တို့ခဏနားပြီးအပန်းဖြေခဲ့ကြပါတယ်။ရှယ်ပဲဗျာ။ငါရပါလား။ဘုရားဆိုင်ကတော့ဖြစ်သွားသေးရဲ့လေ။ခီးလမ်းမှာနားနေဆောင်တွေစောက်ကြတဲ့ဒလီကဟိုးရခင်ကလေးကမြန်မာတွေရဲ့ဒလီတစ်ခုပါ။လမ်းမှာဇေယျကြီးတွေစောက်ကြတယ်နားနေဆောင်လေးတွေစောက်ကြတယ်တောက်ရည်အိုးစင်တွေထားကြတယ်နှွေမိုးဆောင်ခီးသွားသူတွေဟာဒီဇေယျကြီးတွေနားနေဆောင်ကြီးတွေမှာဝင်ရောက်နားခိုနိုင်ကြတာပေါ့ထိတ်ဝကြီးအုပ်စုရှမ်းစုကြီးရွာရောက်တော့ကျွန်တော်တို့အိမ်တိန်ကိုဝင်ပြီးတော့တောက်ရည်ဝင်တောင်းကြပါတယ်ဒီခြံကကျွန်တော်တို့ရန်ကုန်ပသိမ်လမ်းမကြီးကဖြတ်သွားတိုင်းကျွန်တော်တို့ငေးကြည့်ခဲ့ရတဲ့ခြံတစ်ခုဖြစ်ပါတယ်ဘူးစင်အကြီးကြီးရဲ့တစ်ပင်ပန်းမှန်တွေအပင်တွေနဲ့အုပ်ဆိုင်နေတဲ့ခြံတစ်ခုပေါ့အခုတော့ဝင်လေခွင့်ရခဲ့ပါတယ်โอเคလားAR တိုင်းကိုနောက်တစ်ခါစပိန်စီလာရင်ထော်လာကြီးကားလမ်းညုံစီးပြီးလိုက်မယ်ဆိုတဲ့အစီအစဉ်ကတော့ဒီခီးမှာအကြံအောင်ခဲ့ပါတယ်တရွာနဲ့တရွာကူလူသွားလာနေတာဖြစ်တာကြောင့်ထော်လာကြီးတော့ဘဝမစီးရပါဘူးတထိန်ထိန်တဲ့ဒီရင်ကိုလေယာဥယျာဉ်တွေမှာတောင်သူဦးကြီးတွေဟာလှဲရင်ပြီးရင်ထော်လာကြီးကိုသုံးခဲ့ကြပါတယ်လွမ်းစရာချစ်စရာထော်လာကြီးပါပဲAR မြစ်ကြီးစီကိုစပိန်လေးနဲ့နောက်တစ်ခေါက်ရောက်ခဲ့ပြန်ပြီပေါ့ဒီတရားရဲ့ဒီရှုခင်းရဲ့ဒီမြစ်ကြီးရဲ့ဟာဘယ်နှကြိမ်မဲကြီးရှုမဝနိုင်အလွမ်းပြေးနိုင်မယ်မထင်ပါရုပ်တီးနီနီတုံးရှိနေတဲ့မလက်ကလေးအကိုင်းကအပေါ်ပြူဆဲဆဲနေအနာရှိဒီကဘာဘောအေးယာမရီအေးယာမရီ
ပန်းတနော်မျိုးအကျော်မှာတော့ PT ရဲ့ကျမ်းမာရေးအခြေအနေကစပိန်စီးဖို့အဆင်မပြေတော့တာကြောင့်လမ်းမှာကြုံရကားစီးပြီးလိုက်ခဲ့ကြပါတယ်ရန်ကုန်ကလေးက PT စားကျင်နေတဲ့တလက်ခွာရွာကလေးကခိုင်ဝင်းနှင်းကိုကြီးခေါက်ဆွဲလေးတော့မစားရတော့ဘူးပေါ့ငွေဆောင်ကတော့လှုပ်လှုပ်ရှားရှားပါပဲ ဟယ်လိုပင်လေ တကြံပိတ်ရက်တွေအတွက်အခမ်းမှုအားအင်ပြည့်နဲ့စောင့်နေပုံပါပဲပင်လေပြပြကြီးနဲ့လိုင်းတန်တဝုံဝုံကြားမှာရောင်စုံလူသားကလေးတွေရဲ့အပြုံးတွေရေမောတန်တွေနဲ့အပြည့်နဲ့ပေါ့ ဒီနေ့ရောင်းနေတယ် ဒါကတော့ကျွန်တော်တို့ငွေဆောင်မှာတဲခုမဲ့နေရာကိုတွားနေတဲ့လမ်းကလေးဖြစ်ပါတယ်အင်းရှိအနောက်မှာတော်တန်းတွေညာဘက်မှာရေချိုအင်းကြီးနဲ့ဘယ်ဘက်မှာပင်လယ်ကြီးဝန်းရံထားတဲ့အင်္ဂလိပ်ရှိတဲ့နေရာကိုပေါ့ ဟယ်လိုမင်္ဂလာပါကိုဆောင်အဲ့ပန်းတော်ကြာတော်တော်ဆိုးတယ် အဲ့ဒါဆိုညီမခရမ်းကြီးတော့မှာပေါ့ ခရန်ဂျီမဲဆိုတော့ပဲ မိုးရင်းဘက်ပဲသူလမ်းဆိုးတာမိုးရင်းဘက်ကျန် ရောက်ချင်းပဲကျွန်တော်တို့ပသိမ်ကဝယ်လာတဲ့မုံအချို့ကိုလက်ဆောင်ပြီးတော့ကိုစန်းအောင်နဲ့ဇနီးမတ်တီကလည်းလက်ဖက်ရင်းနှီးချမ်းအုံးရီချိုများဖြင့်ဧည့်ခံပါတယ်ခင်ဗျာ ရာလိုက်ကန်ကြရေးနေ လာမင်းကိုလိုက်ရှာနေရ ဟုတ်ကဲ့လား ကဲလာ နားလေ ကူပါလား ထွထွားကြီးတိ ဘော်ရာဒီပဲတဲ့နားလေပဲ ဟာဘာလို့လဲ ချူချူလေးနဲ့ဒီကြောင်မလေးကသားလေးနှစ်ကောင်ပေါက်ထားပြီးရက်ပိုင်းအတွင်းမှာပဲသားသမီးကလေးတွေပျောက်သွားတဲ့ကြောင်မလေးတွေရဲ့မမေးဆိုတာသိရတော့အားလုံးကဂယုဏတက်ပြီးပိုချစ်ရပါတယ် ပါရှိလေရှိမှာပါရှိလေ ပလေး ရှိမှာပါရှိလေရှိမှာပါရှိ ပ လေ လေး အေး အုံးရီတိုင်းကို ကျန်နာကျွန်းညထမင်းမစားတော့ဘူးအုံးတိနဲ့အုံးရီပဲတော့ 对，他那个是没有说了，为啥没有喊你家了越家的？ ကျန်တော့ 多少人嘛？啊， ဒါကြလား ဒီဆောင်ကကောင်းတယ်အုံးရီတိတ်နေ ငွေဆောင်သားဆိုတော့အုံးရီကတော့ရှေးကြိတ်တယ်ပေါ့ ရောက်အတိုင်းပဲ နေမဝင်ခင်ကျွန်တော်တို့ကမ်းခြေကိုဆင်းခဲ့ကြပါတယ်ပင်လယ်စီလာတာဟာပင်လယ်ကြီးကိုတဝါကြီးပွေဖက်ပျော်ရွှင်ရဖို့ပဲလေပင်လယ်လေးနဲ့လိုင်းတန်ကတော့ဘယ်တော့မှမယိုးနိုင်တဲ့တီးတံပါပဲပင်လယ်ကြီးကိုငေးကြည့်ပါပင်လယ်ရဲ့သမိုင်းဆက်ကြောင်းတွေကိုကြားရောက်ပါပင်လယ်ကြီးရဲ့ကြီးမြတ်မှုကိုအလေးပြုပါပင်လယ်ရဲ့ဂီတတေးသွားတွေကိုအဝနားဆင်ခဲ့ပါ ပလင်းခွဲဆုံးမယ် ကဘာကြီးရဲ့ဘယ်နေရာပဲရောက်နှလုံးသားလှတော်သူချစ်ရသူတွေနဲ့အတူနှွေးထွေးငြိမ်းချမ်းစွာနေရတဲ့နေရာဟာအိမ်ပါပဲဟောဒီတဲပြင်ဖူးဖွေးနဲ့
အုံးပင်ရိပ်အောက်တနေရာဟာလည်းအင်္ဂလိပ်ဖြစ်နိုင်တယ်လို့အမိုးမလုံးလေတိုးဓနိမိုးတဲ့အင်္ဂလိပ်ဟာလည်းနှွေးထွေးတဲ့အင်္ဂလိပ်ဖြစ်နိုင်ပါတယ်မိခိုအားကိုးရာအကိုရဲ့ပခုံးတစ်ခုဟာလည်းအင်္ဂလိပ်ပါပဲခွေးကလေးတစ်ကောင်အတွက်သခင်ရှိတဲ့နေရာဟာပြည့်စုံတဲ့အင်္ဂလိပ်ဖြစ်တယ်လို့ယုံကြည်ရတဲ့လက်တစ်စုံဟာလည်းအိမ်ပါပဲနှလုံးသားတွေနှွေးထွေးရင်ရေတံတွေချိုလွင်ရင်ဒါဟာအိမ်ပါပဲဘဝရဲ့အမောင်များမေ့ဖြောင်းလို့ငါရဲ့ပခုံးထဲမေ့ဆလိုက်ရှင်တန်တဲ့အခိုင်စိတ်အေးချမ်းသာအေးတူအမြတ်ပေါ်ဒီအိမ်လေးနဲ့ဘူပင်ကင်းဝေးစွာငါအမြဲတမ်းပြောနေတဲ့ကပ္ပမြေကြီးရဲ့တချင်လန်းငင်းချမ်းခြင်းရဲ့တပည့်ဟာမင်းပါဖြစ်တရားခြင်းဘဝရဲ့အတိတ်ပဲအတူတူရှင်